ချစ်ပိတ်သည်များတို့အခြားကောင်လေးတယောက်နဲ့အပြန်လဲအနှံ့ညစ်ဖလဲနေတော့ချစ်သူကဗီဒီယိုပန်းပြေမှတ်တမ်းတင်ပေးထားတယ်မိုးအောင်ရဲ့အကြောင်းလေးပဲဖြစ်ပါတယ်ခင်ဗျာမင်္ဂလာပါချစ်ပိတ်သည်ကြီးမိုးအောင်ရေဆိုတာနဲ့တစ်ချိန်ကရုပ်ရှင်စကားလေးတွေရေကူးပြီးအောင်မြင်ခဲ့သူတယောက်ပါမူရီဆေးဝါးအမှုတွေကြောင့်အချိန်တော်ကြာပရိသတ်တွေနဲ့ဝေးကွာသွားခဲ့ရတာပေါ့နော်ဒါပေမဲ့ပြောင်းလာချိန်မှာတော့အရင်လိုရုပ်ရှင်လောကနဲ့ဝေးသွားခဲ့တာပေါ့ခင်ဗျာအခုမှတော့သူက DJ လောကကိုဝင်ရောက်နေတာပဲဖြစ်ပါတယ်အစပိုင်းမှာတော့ဝေဖန်ကြရမှုတွေကြုံတွေ့ခဲ့ရပါသေးတယ်ဒါပေမဲ့လည်းသူကိုယ်တိုင်ရှစ်ထွက်ဖြစ်ရှင်းခဲ့ပါသေးတယ်အခုဆိုရင်လည်းပရိသတ်တွေလက်ခံအားပေးခဲ့တဲ့အရာပဲဖြစ်ပါတယ်နော်ဒါအပြင်ပျော်ရွှင်စရာကောင်းတဲ့အခြေအနေလေးကိုလည်းပိုင်ဆိုင်ထားတာပေါ့နော်အခုဆိုရင်လေသူ့ရဲ့ကောင်းမလေးနဲ့တငယ်ချင်းပြည်သူတို့ဂိမ်းကစားရမှာရှုံးသွားလို့တောက်ခိုင်းနေတဲ့ဗီဒီယိုကိုတင်ထားတာပဲဖြစ်ပါတယ်။ဘလို့လက်ချင်းချိတ်တောက်နေလဲဆိုတာကတော့ဗီဒီယိုလေးကိုကြည့်ပြီးအားပေးသွားကြပါအောင်ချစ်ပိတ်သက်ကြီးကျွန်တော်ထပ်ပြီးတင်ဆက်ပေးသွားခြင်းတဲ့အကြောင်းအရာကတော့ပရိသတ်ကြီးများအတွက်မြင်တွေ့သူတိုင်းချစ်နေရတဲ့အပြုံချိုချိုလေးတွေနဲ့ချစ်စရာကောင်းလာတဲ့ဘီလီယံလေးရဲ့ဗီဒီယိုလေးကိုထုတ်ပြလာတယ်ဘီဘီမောင်ရဲ့အကြောင်းလေးပဲဖြစ်ပါတယ်ခင်ဗျာမြင်သူတွေမချစ်ပဲမနေနိုင်တော့ရအပြုံချိုချိုလေးတွေနဲ့ချစ်စရာကောင်းလာတဲ့ဘီလီယံလေးရဲ့ဗီဒီယိုလေးကိုပြတ်တက်လာတဲ့ဘီဘီမောင်ကတော့ပရိသတ်ကြီးတာကန်နဲ့ဘီဘီမောင်တို့ဇနီးမောင်နှံလေးကတော့ပရိသတ်တွေရဲ့အပိတ်ချစ်ခင်နှစ်သက်မှုကိုရရှိထားတဲ့ပရိသတ်ချစ်တော်နုပညာရှင်ဇုံတွဲလေးတွေပဲဖြစ်ပါတယ်ခင်ဗျာဘေဘီမောင်အပေါ်မှာမြတ်တဆင်းမြတ်တမနဲ့ချစ်တဲ့တာကန်ရဲ့ချစ်တဲ့မှုကြောင့်ပရိသတ်တွေကဘေဘီမောင်တို့ဇုံတွဲလေးကိုချစ်ခင်ကြတာဆိုရင်လည်းမမှဘူးပေါ့ခင်ဗျာအခုဆိုရင်တာကန်နဲ့ဘေဘီမောင်တို့ရဲ့ဘဝလေးထဲမှာသမီးလေးတယောက်ကလည်းထပ်မံပြီးတိုးပွားလာခဲ့ပြီပဲဖြစ်ပါတယ်ခင်ဗျာဘေဘီမောင်ရဲ့သမီးလေးဟာပြီးခဲ့တဲ့ဩဂုတ်လ28ရက်နေ့ကဖွားမြင်ခဲ့တာဖြစ်ပြီးဒီကနေ့ဆိုရှေ့သားအရွယ်သားရှိသေးတာပဲဖြစ်ပါတယ်ခင်ဗျာဒီကနေ့မှာတော့ baby မောင်ဟာသမီးလေးဘီလီယံရဲ့ဗီဒီယိုလေးကိုပြသလာခဲ့ပြီးသူ့ဗီဒီယိုလေးတမှာဘီလီယံလေးဟာရသားအရွယ်ကလေးလေးနဲ့မတူအောင်ကိုမျက်လုံးမျက်ခုံးပုတ်ပေါ်နဲ့ရန်ချစ်စရာကောင်းတာကိုတွေ့ရပါတယ်ခင်ဗျာ baby မောင်ကတော့သူ့မကိုမချင်ရင်နေပါသူ့မရဲ့သမီးလေးကိုချင်ရင်ကျင့်တတ်ပါပြီဆိုတဲ့စကားအတိုင်းသူ့မရဲ့သမီးလေးကတော့ပရိသတ်တွေအားလုံးရဲ့အချစ်တွေကိုသိမ်းဆည်းရရှိထားခဲ့ပြီပဲဖြစ်ပါတယ်ပရိသတ်ကြီးလေး baby မောင်ရဲ့သမီးလေး billion ရဲ့ဗီဒီယိုလေးကိုကြည့်ပြီးအားပေးသွားကြပါဦးနော်ချစ်ပရိသတ်ကြီးများအတွက်ကျွန်တော်ဒီနေ့တင်ဆက်ပေးသွားခြင်းတဲ့အကြောင်းအရာကတော့သူမလက်ရှိတွေ့နေတဲ့ချစ်သူလေးကိုပရိသတ်တွေစီတရားဝင်ထုတ်ကြွားလာတဲ့တျုတ်ဆောင်နန်းစုရည်ဆိုတဲ့အကြောင်းလေးပဲဖြစ်ပါတယ်ခင်ဗျာမင်္ဂလာပါချစ်ပရိသတ်ကြီးတျုတ်ဆောင်နန်းစုရည်ဆိုကတော့ချစ်စရာကောင်းတဲ့သူမရဲ့အမူအရာတွေနဲ့အတူပရိသတ်တွေကိုဖန်ဆာထားပြီးဇကားတွေမှာအကောင်းဆုံးတျုတ်ဆောင်နိုင်ခဲ့တဲ့အတွက်ကြောင့်ပရိသတ်တွေရဲ့ချစ်ခင်အားပေးမှုကိုယနေ့ထိတိုင်အခိုင်အမာပြည့်ဝရရှိထားပါတယ်ခင်ဗျာတျုတ်ဆောင်နန်းစုရည်ဆိုကတော့ယခုအချိန်ကာလတွေမှာဆိုရင်တွညာများရိုက်ကူးရင်ဟလာတပုံများရိုက်ကူးရင်လည်းဘဝကိုအေးချမ်းချမ်းတတရရဖျက်ဆီးနေပါတယ်ခင်ဗျာခုတစ်ခါမှဆိုရင်တျုတ်ဆောင်နန်းစုရည်ဆိုဟာသူမလက်ရှိတွင်နေတဲ့ချစ်သူလေးကိုအခုလိုတရားဝင်ထုတ်ကြားလာခဲ့ပါတယ်သူမရဲ့ Instagram ဆိုရင်းမှာရေးသားဖော်ပြထားပါတယ်ချစ်ပရိသတ်ကြီးများအတွက်ကျွန်တော်တင်ဆက်ပေးလိုက်ပါတယ်နော်